ခုချိန်မှာတော့ဟိုးအဝေးကြီးကနေပြီးတော့မိသားစုလိုက်ကျမတို့ရဲ့ family တင်တော့မှာခင်ရွှေမွေးလေးပွဲကိုအတူတကွာလာရောက်ပြီးတော့ပါဝင်တဲ့ကျမရဲ့ဆွေမျိုးဖြစ်ပါတယ်ကြောက်ရတာတော့မဟုတ်ပါဘူးသူကကျမရဲ့တူတော်တော့ပေါ့နော်အားလုံးလည်းသိပြီးကြပါပြီကျမရဲ့တူကြီးဖြစ်ပါတယ်ဆိုတော့ကျမရဲ့တူကြီးဖြစ်တဲ့တေးတန်ရှင်ကိုစုကိုသခင်ရဲ့ရှင်နာမနဲ့ခေါ်ပေးပါတယ်အားလုံးပဲတက်ဖို့
Julia.